မွန်ပြည်နယ်မော်လမြိုင်ခရိုင်တမ်ကြမ်းမြို့နယ်နိုင်မြို့နယ်ပြန်ကြားရေးနယ်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်မွေးမြူရေးနှင့်ကုသရေးဦးစီးဌာနတို့ပူးပေါင်း၍ခွေရွော်ကအန်ရဲတိပညာပေးဆွေးနွေးပွဲတပ်ချူကိုပေပေါ်ဝယီ 25ရဲ့မွန်လွဲတနာရီချိန်ကတမ်ကြမ်းမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူထုချေပြူဘိုဌာနကွန်မြူနတီစင်တာခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲတွင်ရွှေဦးစွာမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရာရှိဒေါ်ဤတီကဆွေးနွေးပွဲတော်ဖြူများကျင်းပရခြင်းဤရွယ်ချက်များကိုရှင်းလင်းပြောကြားပြီးဆက်လက်၍မြို့နယ်မွေးမြူရေးနှင့်ကုသရေးဦးစီးဌာနမှလ
ခွေးယောဂမှကာကွယ်နိုင်သည့်နည်းလမ်းများကိုကြည်ကြည်ပြန့်ပြန့်ဆွေးနွေးခဲ့ပါသည်။ခွေးယောဂဆိုတာဘာလဲ။ခွေးယောဂဆိုတာဗိုင်းရပ်စ်ကိုဒီလိုကြောင့်ဖြစ်ပွားစေပြီးတော့တရားဝါးကိုအသက်ဆုံးဆုံးစေနိုင်တဲ့ယောဂတစ်မျိုးပဲဖြစ်ပါလိမ့်မယ်။ဒီခွေးယောဂကြီးဒီအစွဲရှိတဲ့ဘာအားလုံးကုသစေနိုင်လို့ပဲတွေးတဲ့တရားဘာအများစုလည်းကုသစေနိုင်ပါလိမ့်မယ်။အများဆုံးတော့ခွေးကြောင့်ခွေးအားစရှိတဲ့တရားဘာကအများဆုံးကုသတာတွေ့ရှိရပါတယ်။ဒီကုသရလမ်းကြောင်းကြည့်တဲ့အခါမှာဒီခွေးယောဂကိုဒီခန္ဓာကိုယ်တွေကိုဝင်ရောက်တဲ့အခါမှာခန္ဓာကိုယ်တွေရောက်ရှိသွားပြီးတဲ့အခါမှာသူက neurotrophic virus ဖြစ်တဲ့အားလို့ဆိုတော့လေဒီ virus ဒီတွေးထဲမှာလုံးဝမပြုံးမိပါဘူးဒီဝင်ရောက်တဲ့နေရာမှာရှိတဲ့ NAP NE အယောင်ကျော်တို့အစိုင်ကတိတိကျကျနေစေသူကဝိတက်တနည်းကိုအော်ပါတနည်းကို1 cm နော် average ပေါ့အတိအကျရှိတယ်1 cm နော်နဲ့သူက NAP NE ကနေကြော်ရုပ်တိုင်ကိုရောက်ရှိသွားမယ်ကြော်ရုပ်တိုင်ကနေအောက်နောက်ကိုရောက်ရှိသွားမှာဖြစ်ပါတယ်အောက်နောက်ဒီအောက်နောက်ဒီရောက်တဲ့အခါမှာသူကနေကလေးဘောဒီဒီဆောက်ပြီးမှနောက်တစ်စစ်တွေကလေးကိုရောက်ရှိတယ်ပြီးတွေကလေးနဲ့စစ်ဒီယောဂကိုဖြတ်ပြီးသွားမှာဖြစ်ပါတယ်ခင်ဗျာဟောခွေးခွေးတကောင်ပေါ့နော်အကျန်းအပြင်ခွေးယောဂခွေးယောဂဖြစ်တယ်လို့ကျွန်တော်တန်မြတ်ဖြစ်ပေါ်တဲ့အခါကျွန်တော်အငင်းငယ်ရှိမှတ်သွားမှာဖြစ်ပါတယ်ခွေးတော်ခွေးလက္ခဏာပြလာပြီဆိုရင်ဗာလက္ခဏာကျွန်တော်တွေးရမယ်ဆိုရင်နံပါတ်1ဒီခွေးဒီအားသူကဒီအကြောင်းနဲ့ရန်လိုတတ်တယ်ပေါ့ဆိုလိုချင်တာကဒီခွေးတကောင်ကရင်မာနေတဲ့ပြည်ပြည်ပြည်ကစားပြာချာတို့ရေလိုရင်မောင်းမှုရှိတော့ပဲနဲ့အเจ้าရဲ့ဒီရောသာတော်ရောရန်တို့တာရန်တို့တာဖြစ်ရှိပါလိမ့်မယ်။နောက်တစ်ခုကတွေ့ရမယ်ဆိုတော့ any moving object သူတို့အရှိမှာသုတ်ရှားနေတဲ့မိတဲ့အရာဝတ္ထုကိုဆိုသူကကိုက်တယ်။တနည်းအားဖြင့်ကျွန်တော်တိတာကခွေးယူဒီကိုကိုက်တယ်ပေါ့နော်။ဒါကမမှန်လားဆိုမှလားမှလားသိစစ်ကြက်မှာပေါ့။ခွေးယူတို့မိဒီမှာသူ့အရှိကိုရောက်ရှိလိုက်ဒုက္ခစ်စီ၊ဂရဟစ်စီမိတဲ့အရာဝတ္ထုကိုရှိမှသုတ်ရှားနေတဲ့မိတဲ့အရာဝတ္ထုကိုရအောင်ကိုက်မှာဖြစ်ပါလေ။နောက်တစ်ခုကတွေ့ရမယ်ဆိုသူရဲ့ထောက်အရင်တို့စက်ကူတို့ကအเจ้าမှာကိုက်စားရပြီးရှိမှာဖြစ်ပါလေ။ဒါကမှန်တယ်လည်းကနောက်တစ်ခုကတွေ့ရှိရမယ်ဆိုတော့ဒီခွေးပြာခွေးယူလက်ခံပြလိုက်ပါညာဥတီယာမဲ့ပေါ့ဥတီယာမဲ့ပြေးသွားတတ်တာကိုရှိသူကဘယ်လိုသွားမလဲဥတီယာမရှိဘဲနဲ့ရှော့ပြေးနေမှာတွေ့ရှိတော့ရှော့ပြေးလို့ရှိရဖြစ်ပါလေနောက်တစ်ခုကတွေ့ရမယ်ဆိုတော့ဒီခွေးယူလက်ခံပြရတဲ့ခွေးတစ်ကောင်ကဒီမဆဲကိုဒီမဆဲကိုထိုင်နေတဲ့အကြောင်းကိုသူအတန်ကောင်းတော့ထိုင်နေတော့ပဲလေအတန်အဲ့အဲ့နေဟောင်းတာဥပတွေ့ရပါလိမ့်မယ်နောက်တစ်ခုဒီရှာဘုံဆိုတော့ထိုင်နေတဲ့အကြောင်းကိုရှာအောက်မှာရှိတဲ့ဒွေးပြန်းနေစေဒွေးတွေကလွန်ကဲဆိုတော့ကြာလို့ရှိရမှာဖြစ်ပါလေတော်တော့ဗာပြရအောင်လဲဆိုတော့သူဒီဟောခုနကပြောလက္ခဏာရှိတဲ့ခွေးတွေလည်းတွေ့ရတယ်တော့ခုဗာပြရမယ်အချို့ခွေးတွေကခုနပြောတဲ့လက္ခဏာဗာတစ်ခုမှမရှိပဲနဲ့ညင်တက်ဆိုတာလည်းတောက်တယ်မှာခွေးကတ်တာမျိုးရှိရပါတွေ့ရှိရမှာဖြစ်ပါတယ်ဒါဒီလည်းပဲခွေးမဟုတ်ပါဘူးလို့ကျွန်တော်ဟိုပြောလို့မရပါဘူးဒီဆက်တဲ့ data မှဆက်တူဖြစ်ပါတယ်ပေါ့နော်တော့အဲ့လိုလက္ခဏာမျိုးရှိမှဆိုဒီခွေးတွေကိုစောက်ကြည့်ပြီးပါအနည်းဆုံးဆက်လက်စောက်ကြည့်ပြီးပါတော့အဲ့လိုစောင့်ကြည့်တဲ့ချိန်မှာဘယ်တရိစံဘယ်တော့ပါတယ်ဖြစ်ဖြစ်ကိုမရှိပဲနဲ့ဒါကိုစောင့်ကြည့်မှကျတော့ခွေးယူလက်ခံမဟုတ်တော့ဘူးဆိုတော့ကျတော့ဒီအပ်တဲ့ဆက်တယ်ကျတော့ခွေးတာဆက်ခွေးယူဖြစ်တဲ့ရှိတော့ဒီဆက်ရတယ်မှာယူယူတော့ဖြစ်ပါလိမ့်မယ်။ဒီမှာဝေးရတဲ့ခွေးကြောင့်ကိုခွေးယူကိုကာကွယ်နိုင်ခွင့်ရတဲ့ဒီခွေးယူနီလန်းအပြင်၃လမ်းရှိတာလည်းနီလန်းတော့တော့ရှိပါမယ်။နံပါတ်၁ကဘာလဲဆိုတော့မိမိတို့အိမ်မှာဝေးထားတဲ့ခွေးကြောင့်ကိုသက်ဆိုင်ရာမိမိရဲ့ပူတဲ့ရည်စံကကမကျင်းရဆောင်ပါဒီဆောင်ဝင်ရရချက်နဲ့အဝစီတူနာပြရပါတယ်။အဲ့တော့ပါရှိတဲ့ဆိုတော့ဒီမွေးရတဲ့ခွေးကိုကောင်းစွာကြီးစီဆက်ဆောင်ခြင်းနောက်တစ်ခုကတော့ဒီလူပွားမှုကိုဟပ်ပါခြင်းဆိုတော့ခေါင်းစဉ်တက်ခွေးနဲ့ကျွန်တော်တို့ဒီခွေးရောဂါဖြစ်ပေါ်အောင်ကျွန်တော်တက်ချုံနဲ့ကာဝေတာစီနံဖြစ်ပါတယ်။အဲ့ဒီမှာများနံပါတ်1เนาะဒီခွေးရောဂါကာဝေစေဖူးရဲဆိုတဲ့ပိစာမှာအနေနဲ့ရှင်းပြလိုပါတယ်ခင်ဗျာ။ခွေးရောဂါကာဒီခွေးကောင်ခွေးရောဂါကာဝေစေဖူးရဲဆိုတာအရင်ကအရေးကြီးပါတယ်။ဒီခွေးတကောင်ဒီဘေးရှင်းမှာကဝတ်ဆက်ပေါ်အောင်လဲဆိုတာစကားပြောမယ်လို့အမခွေးတကောင်ဒီအကြလို့ခွေးရဲ့မိခင်ကကာဝေးစည်းကိုပြည့်စုံတော့ကိုထားပြီးသားဆိုတော့ဒီခွေးမကဝိရတဲ့ခွေးသားလေးကအသက်2လပြည့်တဲ့အချိန်မှာကာဝေးစည်းထူးနိုင်အောင်ဖြစ်ပါတယ်တကယ်လို့မဟုတ်ဘူး
မွေးလာပြီးခင်ရနေစေဒါလို့မေအေကိုတန်ရကာဝစီရောရင်းမရှိဘူးဆိုတော့ဒီခွေးသားလေးဒီတလပြည့်တဲ့ကာဝစီဆက်ပြုတ်အောင်ဖြစ်ပါတယ်အဲ့လိုကာဝစီထုတ်တဲ့နေရာမှာလည်းပဲတက်ဆန်ကျွညက်ဆရာမနဲ့စနစ်တကျထုံးနာထားဖို့ပါတယ်ဘာလို့လဲဆိုတော့ကာဝစီဒိုင်းဒီ 100% အောင်စီမလက်အောင်ပါလားတက်ချက်စနစ်တကျထုံးနာမှာကဆေးရအောင်တော့အောင်မှာဖြစ်ပါတယ်ခင်ဗျာတမ်ဇာမျိုးနယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူသိပညာပေးဆွေးနွေးပွဲ Draft Show များကို Facebook Page တွင် Online မှတစ်ဆင့်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိကြောင်းသိရပါသည်ကျမအေးအေးတီပါ